Zero dine wa Linux OS no installation to ku tin ne bo no hardware time ma tin ne zero di ha li bo no zero di Linux OS type ko sia ayin ya tutorialတွေကဒီမှာအများကြီးလောက်ထားဘူးလေကွာ zero ဒီမှာဟုတ် Finora တို့ Ubuntu တို့เนาะ OpenSUSE တို့ zero Sun OS တို့ Red Hat တို့ပေါ့เนาะဆရာလောက်ထားဘူးလေအခုဒီနေ့ကဟိုပါပေါ့သူကဒီကောင်က Parrot ခေါ်တယ်ပေါ့နော်ဟို Parrot ကတော့ zero ဟိုကျက်တူရေး OS ပေါ့နော်သူကဟို zero ဟိုဒီလို attacking တွေ hacking တွေအဲ့လို security ဘိုင်းတွေလေ့လာမယ်ဆိုရင် zero က OS type တွေရှိတယ်ဟိုရင်တော့ black trap ပေါ့အခုနောက်ပိုင်းတော့ Kali ပေါ့ Kali နောက်တော့အခုဒါလည်းတစ်မျိုးပေါ့နော်သူ့ security သူကလည်း security လဲသုံးလို့ခုနဟို developer တွေပေါ့နော် developer တွေတခါကျရင်ကို Ubuntu သုံးနေတယ်အပြောင်းလဲဖြစ်တော့ဒါလေးပြောင်းသုံးတဲ့ OS လေးလဲထွက်လာတာပေါ့နော်သူကတော့ဒါ home edition ကတော့ zero ရိုးရိုးဟိုတန်မှန်ပေါ့နော် home user တွေသုံးလို့တော့ပေါ့နော် home နဲ့ workstation zero ကတော့ဟို security ဘိုင်းတွေသုံးရင်တော့ဒီကောင်တောင်းပေါ့နော်ဒီကောင်ဆရာ download ဆွဲထားပြီးသားပေါ့နော်ခဏနေဆရာ OS တင်ပြမယ်နော်ဒီလိုကိုယ့်ကို down ရင်တော့ဒီ site တွေတွားပြီးတော့ဒီမှာသူဘူးခွေ ISO file တောင်းပေါ့နော်ကဲဒါဆိုရင် zero ကဟိုမတင်ခင်ပေါ့နော် Linux မတင်ခင် zero အကြမ်းမြင့်လေးပေါ့ဆရာဒါအရင်ကလည်းဒီ BIOS တွေတင်နေ UEFI တို့ registry တို့ဆရာဟိုပြောပြီးသားပဲzero Microsoft ရဲ့ hard disk partition တွေကတော့ခုန NDFS နဲ့တောင်းပါပေါ့ Linux ကျရင်တော့ 802.3.4 ပေါ့ဒါပေမဲ့ 804 နဲ့နောက်ပိုင်း zero သုံးမှာပေါ့နော် 804 သုံးရင်ဘာထူးခြားလဲဆိုတော့ခုန Microsoft နဲ့ Linux နဲ့ durable တင်တယ်ပေါ့ကွာ durable တင်တဲ့ခါကျရင် 804 နဲ့သုံးတာ Microsoft ရဲ့ NDFS ကိုကောင်းကောင်းနားလိုက်တယ်ပေါ့ဟုတ်ပြီနော်နောက်တစ်ခု zero ကဟိုဒါကတော့ဆရာအခု Linux OS တင်တယ်ဆိုပြီးတော့ zero ကပြောပြမယ်zero ဒီအခြေခံလေးတွေကောင်းကောင်းသိအောင်ပေါ့ zero ဟိုရင်တော့ဟို BIOS အနိမ့်တွေပေါ့ zero registry BIOS တွေBIOS အနေနဲ့ zero က hard disk partition system ပါလေ zero ဟို master boot record ပေါ့ဒါ zero ဒါ MPR နဲ့အလုပ်လုပ်မယ် MPR နဲ့အလုပ်လုပ်မယ်ဆိုရင် hard disk ကို partition ပိုင်းရင် zero Microsoft မှာလည်းဆရာ OS type တွေဆက်တင်တာပြောပြပြီးသားပဲအခု Linux မှာ zero ကဘာလုပ်မယ်ဆိုတော့ဒါ boot တက်မဲ့ partition တစ်ပိုင်းပေါ့ထားပြန်နောက်တစ်ခုကဘာလဲ swap partition တစ်ပိုင်းထားပြရအောင်root partition ကတော့ zero ရှင်းပြောရင်တော့ဒါ operating system တိမ့်တဲ့အပိုင်းပေါ့zero Windows မှာဆိုတော့ဒါ C partition တိမ့်တဲ့အပိုင်းပေါ့ကွာအကြမ်းမြင်ပြောဒါ home partition ဆိုတာ zero တက် data သိမ်းမှုတော့တစ်ပိုင်းထပ်ပိုင်းချင်းဆိုတော့ဟို Microsoft နဲ့ရှင်းပြီးပြောရင်ဆိုတော့ကွာ data သိမ်းမဲ့ data ဒီတစ်ပိုင်းထားမယ်အဲ့တိုင်းဒီကောင်မှာ home partition တစ်ပိုင်းထားတာပေါ့ဟုတ်ပြီနော်ဆိုတော့တကယ်လို့ home တွေပိုင်းမထားချင်ကွာကိုယ့်ကို left sign ရောလောက်ပဲ testing မယ်ဆိုရင်တော့အမှဟို boot နဲ့ swap နဲ့ root partition လောက်နဲ့တင်လိုက်တယ်ရဟုတ်ပြီနော် Linux မှာထူးခြားတာတစ်ခုရှိတယ်ကွာဆိုတော့ဒီဟို Red Hat တို့ခုန Sun OS တို့ပေါ့နော်ဆိုတော့ဒီ server base မှာဆိုတော့တင်တဲ့ခါကျရင်ဒီကောင်ဘာထူးခြားလဲဆိုတော့မင်း partition မပိုင်းတော့ဟုတ်လားရတယ်မပိုင်းနဲ့automatic ဆိုပြီး click နှိပ်ပြီးတယ်ပြီးပြီသူကသူပိုင်းသွားပြီဒီ partition ဟုတ်ပြီနော်အဲ့လောက်ထိကိုကောင်းတော့ဗောနော် Microsoft မှာတော့အဲ့တစ်ချက်တော့မပါဘူးဆိုတော့ခုနက Microsoft မှာတော့ကို niche နဲ့ create လုပ်ပြီးတော့ပိုင်းရတာဟုတ်ပြီနော်Linux မှာအဲ့တစ်ချက်တော့ထူကြပါဗောခုနဆက်ပြောတော့နောက်ပိုင်း BIOS အမြင့်နေဆိုတော့ခုနကအခုနောက်ဆိုတော့ဒီ4 channel တို့နော်5 channel 6 channel တို့နောက်ပိုင်းနေမှာဆိုတော့တော်များများ BIOS တွေကဟို server တကယ်အစ်စ်တွေဆိုတော့ UEFI အနေနဲ့ပဲလာလိုက်မယ်အဲ့တော့ဆိုတော့ UEFI နဲ့တင်တဲ့ခါကျရင်ဆရာခုနပြောလို့ဘာပါမလဲ EFI တစ်ပိုင်းတော့ပါပါလိမ့်မယ်ဟုတ်တော့ Microsoft ဖြစ်ဖြစ် Linux ဖြစ်ပါဖြစ်လို့ဆိုတော့ boot တက်ဖို့တော့ EFI ပါပါရအောင်ကျန်တာကတော့ boot တို့ swap တို့ root တို့ home partition တို့ဒီကောင်ပိုင်းဟုတ်ပြီနော်boot တက်ဖို့တော့ဆိုတော့ boot partition ကတော့ဆိုတော့ဟိုနဲပါတယ်ကွာအလုံးစုံ512ဖြစ်ဖြစ်ဟိုကဲလို့ 1K လောက်ဖြစ်ဖြစ်ပေးလောက်လည်းရနော် EFI partition ကတော့ဆိုတော့ Microsoft မှာလို့အလုံးလုံးရှိမှဟို900 MB ပေါ့အလုံးလုံးရှိ100 MB အဲ့လောက်ပဲနော်ဆိုတော့ swap partition ပေါ့ swap partition အကြောင်းကိုဆရာအရင်ဒီ Red Hat ဒီ 7.03 OS type တော့ပေါ့နော်အခုတော့ Red Hat တောင် 8.0 တွေပါဖြစ်ကုန်တယ်ဟိုအသစ်တွေထွက်ကုန်တယ်နော်အဲ့တော့ဆရာကပြောလို့ဒီဟာလေးကိုဆရာဟို tutorial ကိုဆရာဟို tutorial လေးလုပ်တယ်ဆရာဟို channel မှာလဲစရေးနေပေါ့နော်ဆရာအဲ့အကြောင်းလေးတွေပြပြဖို့လည်းရှိရနော်ဒီမှာချက်လောက်ဆရာ note လေးချက်ပြအောင်နော် swap partition ပေါ့နော် swap partition ဆိုတာဘာပြောရလဲဆိုတော့ဆရာတို့ swap ဆိုတာသူက virtual memory နဲ့အလုပ်လုပ်ပြတာပေါ့ဟုတ်ပြီနော် virtual memory နဲ့အလုပ်လုပ်ရနမူနာတော့ဆရာမှာ Google Chrome browser ဖွင့်ထားတယ်တဲ့ဆရာခုနကပြောဖွင့်ထားပြီးတဲ့ချိန်မှာဆရာအဲ့ချိန်မှာပဲတစ်ချိန်တည်းမှာအဲ့ browser သုံးနေတဲ့ VSC player ကိုဖွင့်ထားပြီးတော့ minimize လုပ်တာပေါ့ဟုတ်နော်ဒီလို minimize လုပ်ထားလိုက်တယ်ပေါ့အဲ့လိုလုပ်ထားလိုက်တဲ့အချိန်မှာ minimize လုပ်တဲ့အချိန်မှာအဲ့ကောင် swap ကအလုပ်လုပ်ပေးတာအဲ့ပုံစံတော့ပါနော်ဆရာတို့ဟိုက program တစ်ခုတစ်ပြိုင်တည်းသုံးတယ်အဲ့လိုချုပ်ပြီးလိုက်ဆရာတို့ဒါ swap partition တစ်ပိုင်းပေါ့နော်ဒါswap ကတော့တချို့ကိုမှဟိုဆရာတို့ဟိုတော့ဆရာတို့ရှေ့ရဆရာတွေပြောလို့စာတွေရေးလို့ဆရာတို့ဖတ်တယ်ပေါ့နော် swap ရဲ့သဘောတရားခုနပြော run ရဲ့နှစ်ဆလောက်အလုပ်လုပ်ဒါပေမဲ့ဒီကောင်ကတော့နှစ်ဆဆိုတာဟိုပုံသေးကြီးတော့မဟုတ်ဘူးကိုယ့်ကိုလိုချင်တဲ့ဟို
မှာ RAM 4GB ရှိတယ်ကွာ 8GB လောက်ပေးချင်တယ် 8GB မကောက်လို့ 10GB ပေးချင်တယ်ရတယ်ဟုတ်ပြီနော်ဒါမဲ့ဟို standard ကတော့ခုနဆက်ပဲပေါ့ကွာနှစ်ဆလောက် create လို့ပြဿနာမရှိဘူးဒါ swap partition ဟုတ်ပြီနော် okay ဒါဆိုရင်ကျွန်တော်တို့ကဒါ swap ကတော့တခုထူးခြားကျန်တဲ့ကောင်ကတော့ခုနဆက်ပဲဆိုဟိုဘာရှိလဲဆိုခုနကboot partition ရှိမယ်ခုနက root ကတော့ extended တွေနဲ့လာတာ extended 4ပေါ့ဆိုတော့ home partition လဲ extended နဲ့တော့ဟုတ်နော် boot ကတော့ခုန overstyle တက်ဖို့တော့ပေါ့တကယ်လို့ဟိုဆရာတို့ jewelry boot တွေပါတွေတင်ဖို့အတွက်ဒီ boot partition တက်မပိုင်းဘူးဆိုလဲဟိုဆရာတို့တင်လို့ရတယ်ဒါပေမဲ့ဆရာတို့ကတက်ရက်တင်နေတော့ဒါမျိုးတင်ဖို့ကောင်းဟုတ်ပြီနော်ဆရာတို့ခုန human တို့ပါလို့ဆိုရင်တခါကျရင်ဒီဟို partition ခုန root partition တစ်ပိုင်းနဲ့တော့တက်ချင်လဲတက်သွားတဲ့ကောင်တွေရှိတယ်အဲ့လိုမျိုးနော်ဟို swap ဒါပေမဲ့တက်ရက်ပိုင်းနေတော့ဒါမျိုးပိုင်းပြရနော်ဆရာခုနပြောလို့ကို head disk က bio က legacy move နဲ့ head disk က MPR နဲ့တွားရင်ဒါနဲ့တွားမှာခုန GPD နဲ့တွားမယ်ဆိုရင်တော့နော်ဒီကောင်လေးနဲ့ create လုပ်အောင် GPD နဲ့တင်ပြီးတော့ EFI တစ်ပိုင်း create လုပ်ဖို့ကြံခဲ့တယ်ဆိုစိတ်ချအဲ့ partition boot လုံးဝမတက်ဘူးနော်ဟိုဆရာအခုပြောပြနေတာခုနရိုးရိုးဟို Linux OS တင်တာဖြစ်ခုနကြိုက်တဲ့ဟို server မှာပဲတင်တာဖြစ်ဒီသဘောတရားပါနော်ကိုတိုက်ပေါ့ဆရာအခုဒီနေ့တခါတည်းဟိုဆရာဟိုဒါဆရာတို့ဒီ VMware Esxi မှာပဲတခါတည်းဆရာ machine create လုပ်ပြီးတော့တင်ပြအောင်ဟုတ်နော်ကြည့်အောင်နော်အဲ့တော့ဆရာတို့ဒါဆိုရင်စပြီးတင်မယ်ဆိုတော့ create machine ပေါ့နော်ဆရာတို့တော့ကဲဒါဆိုဆရာတို့ custom နဲ့ပဲတော့နော်custom နဲ့တော့ပြီးဆရာတို့ဒါဆရာခုနပြောလို့ဒါတိုက်ပေါ့ OS တိုက်ကြိုက်တဲ့ OS name ပေါ့ကြိုက်တဲ့နာမည်ပြလိုက်ဆရာ Parrot လို့ပဲတော့မယ်နော် Parrot ဆိုတော့ 4.5 ပေါ့နော်ကဲတော့ဆရာ head disk okay head disk တော့မယ်ဒါဆရာဒီမှာတော့ virtual machine version 8လောက်နဲ့ပဲတော့မယ်နော်ဆရာတို့ဘာတိုက်လဲဆရာတို့တင်ပါဆရာတို့ VMware workstation မှာတူတူပဲပေါ့ကွာဒါကတော့ ESA မှာဆိုတော့ဒါဆိုရင် Linux ဆရာတို့မှာ Red Hat ရှိရဲဆရာတို့ကတော့ဟို standard အနေနဲ့တော့ open true ပေါ့ဒါဆိုရင်နော်ဆရာတို့ဒီမှာတော့ Ubuntu ခေါ်တယ်ပေါ့ကွာဒါဆိုရင်ဆရာတို့ကအဲ့ဒီမှာ64 bit ပေါ့နော် okay ကြည့်လိုက်ပြီကဲဒါဆိုရင်ဆရာတို့ကCPU CPU ကဆရာမှာဒီကောင်0ဟိုကကိုးတွေနည်းနည်းဟိုဖြစ်တဲ့အတွက်နော် virtual socket 4 core ပေါ့နော်ဆို2 core အဲ့လိုပြလိုက်နော်ကဲဒါဆိုရင်နေစတော့ကဲ RAM တော့ဆရာဒီမှာ32GB လောက်ပေးလိုက်မယ်နော်ဆရာဒီ server ကတော့ခုန RAM တော့ 48GB လောက်ရှိအောင်နော်ဒါအခုမှဒါဆိုရင်ဆရာတို့တော့ကဲဒါ network ကတော့ဆရာတို့ဒီမှာယူနော် 1GB လောက်နဲ့ပဲတော့မယ်ဒါဆိုဆရာတို့ကဲ internet တုံးလို့ဆိုတော့ 1 shot ကတစ်ခါချိန်လိုက်မယ်နော်ဒါ head disk create လုပ်ကဲ head disk ကိုဆရာဒီမှာဘယ်လောက်လုပ်မလဲဆို standard လောက်ဆိုတော့ okay ဟို120လောက်ပြလိုက်ဟုတ်နော်ဆရာတို့ဒီမှာတင်းနဲ့ disk ပေါ့နော်ဆရာခဏခဏပြောနေပေါ့ခုနဟို virtualization ဒီမှာဆရာခုနပြောလို့ပေါ့ဟို virtual box လို့ဘာလို့မှတုံးတာကြတော့ dynamic နဲ့ fixed နဲ့တုံးတယ် dynamic ကတော့ကိုတင်းရင်တင်းလောက်ပဲ storage သွားမှာဒီမှာလည်းတူတူပဲတင်းဆိုတဲ့သဘောတရားခုနကို OS တင်လိုက်တယ် 1GB ပဲဆို 1GB ပဲယူမယ်ဒီ120မယူသေးဘူးအဲ့တော့ပြောနော်ခုန disk ကတော့ set create လုပ်လိုက်လို့ set physical head တဲ့120ယူအောင်အဲ့တော့ပြောနော်ဆိုနေစတော့ဒါဆိုရင် finish ပေါ့ရှောက်တာပါလေ VM ကိုစပြီး create လုပ်လိုက်နော်ခါကျရင်ဒီ VM ဒီနေရာလေးနည်းနည်းအဲ့လို machine create လုပ်ပြီးတော့တစ်ချက်မှိန်နေတယ်အဲ့တော့ဒီကောင်ကိုမစောက်ချင်ဘူးဆိုရင်ဆရာတို့ဘာလုပ်မလဲဆိုတော့ဒီကောင်လေးဟိုခဏပိတ်လိုက်နော်ပိတ်ပြီးတော့ဆရာတို့ပြန်သွားမယ်ဆိုတော့ပြန်ဝင်လိုက်ပြီနော်ကဲဒါဆိုရင်ဆရာတို့ဒီမှာနော်ဆရာ machine နဲ့ PROT ပေါ့နော်ဒီတလုံးကျန်နော်ဒီတလုံးနဲ့ထည့်လိုက်ကဲဒါဆိုရင်ဆရာတို့စပြီးတော့ဒီကောင်ကိုပေါအောင်လိုက်နော်ဆရာတို့ပေါအောင်ပြီးတဲ့ချိန်မှာဆရာတို့ကထုံးစံတိုင်းပေါ့ဘယ်အပြင်မှာဆိုတော့ဒါ RAM 32GB နဲ့ရှိတဲ့ PC တလုံးရပြီဒီ PC ကို OS တင်ဖို့အတွက်ဆိုဆရာတို့ asset တင်မယ်ဆိုဆရာခဏခဏပြောသူကိုယ့်ကို CD ခွေနဲ့တင်ပါလား stick နဲ့ boot လုပ်တာလား BIOS ထဲမှာ FS ကိုရွေးပြီးတော့တင်ရမှာပေါ့ဒါ virtual မှာကျတော့ဆရာတို့ဗာ ISO file နဲ့တောင်းမယ် ISO ကလည်းဆရာကတော့ကိုယ့် set ထဲမှာ ISO ဆရာဒီ server ထဲမှာတခါလဲ ISO တင်ထားပြီးသားဆရာအဲ့တော့ဒီထဲကနေပဲတခါလဲရွေးလိုက်တော့မယ်နော်ဒီမှာ connect to image local disk ပေါ့ဟုတ်နော်အဲ့ဒါဆိုရင်ဆရာတို့ data store ထဲတောင်းမယ်ဆရာ local disk ဒါဆိုရင်ဆရာရဲ့ data store ထဲဝင်လိုက်မယ်ဒီမှာ ISO image ထဲမှာဆရာတို့ဒီမှာ
okay မှာ Parrot Parrot เนาะ Parrot security ဘယ်လောက်လဲ 4.5 เนาะဒါဆိုရင်အကောင် okay ယူလိုက်ပြီးတော့ကျွန်တော်ဟို VMware workstation မှာတူတူ control order insert နေရဒီမှာလဲတစ်ချက်နေ control order insert ဟုတ်เนาะပြီးရင်ကျွန်တော်ဒီမှာ okay full screen ချက်တာဒါဆိုရင်စပြီးတော့ဒီကောင်ဟို boot စတက်သွားပြီပေါ့ဟုတ်เนาะ boot တက်ရင်တော့ခဏလေးတော့စောက်ပြီပေါ့เนาะကဲဒါဆိုရင်ဆရာတို့ဒီမှာဘူးတက်လိုက်ပြီးတော့ဆရာတို့အခုတင်မယ်ပေါ့နော်ဒီမှာဟို lift မှုဆိုတာဆရာတို့ဒါဟိုဆက်ပြောလို့ပေါ့ခုန mini window တွေတင်လို့ပေါ့ mini window နဲ့ခဏတက်တယ်လို့ပေါ့ဆရာတို့အဲ့လိုမျိုးတက်တာဆရာတို့အဲ့လိုမျိုးဘာလို့ပေါ့ OS install လုပ်မှာဟုတ်ပြီနော်ဟိုအောက်မှာဆရာတို့ဗာလဲ install တော့ဟုတ်ပြီနော်ကဲ install ဆရာတို့ဗာနဲ့တင်ပါလဲတဲ့ဆရာတို့ဒီမှာ okay ပေါ့ standard installer နဲ့ပဲတောင်းနော်โอเคဒါဆိုရင်ဆရာတို့ဒီမှာပါ language ရွေးခိုင်းတာဟောနော်ဒါဆိုရင် English နဲ့ပဲဆက်သွားတယ်အဲဒါလည်းခုနကကိုယ့်ရဲ့ location ဟိုဟာပေါ့ language ဆရာဒီမှာ United States နဲ့ပဲသွားတယ်နော်ကဲဒါဆိုရင်တော့ကိုယ့်ရဲ့ keyboard ပေါ့အဲဆရာတို့မှာ American English နဲ့ပဲသွားတယ်နော်ကဲဒါဆိုရင်ဆရာတို့ဒါ root password ပေါ့ root password ဆိုဆရာခုနကပြောလို့ Windows မှာဆိုရင်ဒါ administrator password ပေါ့ဟုတ်ပြီနော်ကိုယ့်ရဲ့ဒါဆိုရင် password ခုသူပေးခိုင်းတယ်ဒါဆိုရင်ဆရာပေးလိုက်မှာပေါ့နော်ဒါတော့ full ပါလေ user name ပေါ့နော် new user ပေါ့နော် new user ကိုဆရာခုလောက်ထည့်ကြည့်လိုက်မယ်နော်ဟုတ်ပြီနော် password ထည့်ခိုင်းတယ်နော် password ကို new user ရဲ့ password ကိုဆက်ခုလောက်ထည့်okay ဒါကတော့ user account နဲ့ခုနကနော်ဆရာတို့ဟိုဟာလာဆိုရင်ဆရာတို့ဒါနိုင်ပြီပေါ့တိုင်းစုံဆရာတို့က Windows မှာဆိုရင်တော့6နိုင်ခွဲ plus rank room ပေါ့အဲ့ဒါရှိဆရာဒီမှာတော့ Eastern ပဲရှိလိုက်တော့နော် language ကဲဒါဆိုဆရာတို့ဒီမှာ partition ပိုင်းပြီပေါ့ဆရာကပြောလို့ဟိုတချို့ဟိုခုန Red Hat to Send OS မှာ automatic ပါတယ်ဆရာတို့ခုနပြောလို့ဆရာအခုတင်တဲ့ BIOS system ဘာနဲ့သွားလဲဆိုတော့ MBR နဲ့ပဲသွားနေတာဟိုနော်ခုနဟို legacy ပေါ့ hard disk ကတော့ MBR နဲ့ပဲဆက်သွားတာအဲ့တော့ဆရာတို့ကအခုကြာဆိုရင် manual partition ပိုင်းလို့ဟိုအောက်သွားတယ်ဆရာတို့ကစိတ်ကြိုက် manual ပိုင်းမှာဟုတ်ပြီနော်ခုနဆရာပြောလို့ data လည်းတင်ကျင်တယ်ခုန window ပိုင်းလည်းထားကျင်တယ်ခုန boot partition လည်း create လုပ်ကျင်တယ် swap လည်း create လုပ်ကျင်တယ်ဟုတ်ပြီသွားအောင်နော် manual သွားမှာဒါဆိုရင် manual ရွေးလိုက်ကဲဒါဆိုဆရာတို့စပြီးတော့ set မှာ partition ပိုင်းမယ်ပေါ့နော်ဒါ set partition ဘယ်လောက်လဲဝါ120 GB ရှိတယ်ဟုတ်ပြီနော်ဒါဆိုရင်ဆရာတို့အဲ့ကောင် okay ဒါနဲ့တော့ဒါဆိုရင်ဒီ hard disk ကိုရွေးလိုက်မနော်နော်ဒါဆိုရင်ဒီမှာ120 hard disk ကိုရွေးမယ် okay create new ဒါဆိုရင်120အတစ်ကိုတဲ့ဆရာတို့နော်ဒီမှာရပြီအဲ့120 hard disk ကိုဒီမှာသူတွေ့နေရတယ်အဲ့ဆိုရင်ဆရာတို့ဘာလုပ်မလဲဆိုတော့ဒါနဲ့တော့မယ် okay ဒီ120 hard disk တော့ free space နော် sorry ဆရာအောက်က finish ကိုတော့နှိပ်လို့နော်ဒီမှာနော်120 free space ရပြီအဲ့ဆိုရင်အဲ့ဒါကို enter ခေါက်ဒါဆိုရင် partition အတစ်ပိုင်းတော့နော်အတစ်ပိုင်းတော့မျိုးဆရာတို့မှာတွေ့လား automatic partition နဲ့ကစ်လိုက်လို့ရတယ်ဆရာတို့အဲ့လိုမဟုတ်ပါလေ create partition နဲ့တောင်း menu ပဲပေါ့နော်အရင်ဆုံးဆရာတို့ဘာလုပ်မလဲဆိုတော့ boot partition တစ်ပိုင်းတော့လုပ်မယ်နော် boot ကတော့ဆရာပြောလို့512လောက်ဖြစ်ဖြစ် 1k လောက်ဖြစ်ဖြစ်နော်အဲဒါဆိုရင်ဆရာ 1k ပေါ့ကွာဒီလေဟုတ်နော်အဲ 1k ပေါ့ဒါဆိုရင် continue ပေါ့
ဒါဆိုရင်ဆရာတို့ okay primary နဲ့ပဲသွားပါတော့ဒါဆိုရင် okay beginning ကိုဒီကောင်ဘာ partition ပေးမယ်ဆိုဒီမှာတော့ mount point ကိုသွားချင်နော် external forward တော့သူသွားတာနော် mount point enter ခေါက်လိုက်ဆရာတို့ဘာသွားမယ်ဆိုတော့ဒီမှာဆရာတို့မာလေး boot လောက်တာလေ static file ကို boot လောက်တာဒါဆိုရင်ဒါ boot partition ပေါ့ဟုတ်ပြီနော်ဒါဆိုရင်ဆရာတို့ဒါဘာဖြစ်လဲစပြီးတော့ဆရာပါလဲ boot partition တစ်ပိုင်းကို create လုပ်လိုက်ဒီမှာလေ boot partition တစ်ပိုင်းရပါတယ်ဟုတ်နော် 1k ပေါ့ဒီလေfile 1 2လောက်လုံးတော့ရတာပေါ့ဒါနမူနာဆရာလုပ်ပြတာဒါဆိုရင် okay ဒါဆိုရင်ဆရာတို့ဘာလုပ်မလဲဆို boot b1 ဆရာတို့နာ swap partition သွားမယ်ဟုတ်နော်အဲ့ဒါခေါ်လိုက် create new ပဲ okay ခုန swap partition ကတော့ RAM ရဲ့နှစ်ဆပေါ့ဆရာတို့မှာ 32k ပေးထားတယ်ဟုတ်နော်ဟို 32k ပေးထားဆို 64k လောက်ပေးခြင်းလည်းရတယ်ဆရာမပေးတော့ဘူးကွာเนาะဒီမှာတော့ဟိုဟာလောက်ပဲဆရာနည်းနည်းလေး short လိုက်တော့ဘာဖြစ်လို့ဆရာ storage ဟိုနည်းနည်းချိန်နေတော့ကွာဆရာမှာ 120k ပဲရှိတယ်အဲ့အတွက်ဆရာဘယ်လောက်ပေးလိုက်မယ်ဆိုတော့ swap ကိုဆရာ 4k လောက်ပဲပေးလိုက်တော့ဟုတ်နော်တကယ်ကတော့ဆရာခုနပြောလို့ RAM ရဲ့နှစ်ဆပေးတော့ပိုကောင်းတယ်ပေါ့ဒါပေမဲ့ဆရာတို့မပေးတော့เนาะ 4k လောက်ပဲထားလိုက်လေမစိုးပါဘူးကဲဒါဆိုရင်ဆရာတို့ okay ဒါဆိုရင် okay swap ကို logical နဲ့ပဲတောင်းမယ်เนาะ okay ဒါဆိုရင်ဒီအောက်မှာเนาะအဲ့ဒါနှိပ်ပြီးဆရာတို့ဒီမှာเนาะ mount point ကိုတောင်းရင်ဘာရွေးရမလဲဆရာတို့ဒီမှာ mount point မှာ mount point မှာ sorry เนาะ escape ချက်နေလိုက်ဆရာတို့ဒီမှာလေး US မှာเนาะ mount point မို့เนาะဆရာတို့ US ကိုတောင်းမယ်အဲ့မှာဘာရွေးမလဲ search area ဟုတ်เนาะဒီကောင်ယူအဲ့ဒါဆိုရင်ဆရာတို့ okay ဒါဆိုရင် finish ဒါဆိုပါလေ boot partition ရပြီ swap partition ရပြီ okay ဆရာတို့ဒါဘာထားမလဲဆိုခုနဟို root partition နဲ့ home partition တုံးမယ်เนาะအဲ့ဆိုရင်ဆရာမှာ120ဆိုတော့60ဒီပေးပိုင်းကြီးလေပေါ့နှစ်ပိုင်းပေါ့အဲ့ဆိုရင်ဆရာတို့ okay enter ခေါက်မယ် new create တော့မယ်ဆရာဘယ်လောက်ကြံမလဲဆိုတော့ 60k ဟုတ်ပြီเนาะ continue primary နဲ့သွားမယ် okay beginning သွားမယ်ဆရာဒီကောင်ဘာထားမယ်ဒီလို best လက်တင်နေတာလေးအားပါ root တင်နေတာပေါ့ဟုတ်နော် okay root partition တစ်ပိုင်းဒါဆိုရင်တော့အဲပေါ့အဲနောက်တစ်ခုဆရာတို့ဘာထားမယ် home partition တစ်ပိုင်းထားမယ် create new ပေါ့ဒါဆိုရင်ကြံတဲ့ဟာပေါ့နော် 63k ပေါ့ okay အဲ့ဒါကိုဆရာဘာထားလိုက်မယ်ဆိုတော့ home partition okay ဒါဆိုရင်အဲဆိုဆရာတို့ခုနပြောခဲ့သလိုဒါ MBR မှာဆိုရင်ဆရာတို့စနစ်တကျပိုင်းနေတော့ဒါမျိုးလေးပိုင်းပေါ့okay data မသိဘူးကွက်ကို VN လောက်ပဲစမ်းနေဆိုတော့ရတယ်ဟိုက boot နဲ့ swap နဲ့ root partition လောက်နဲ့ပြီးသွားပြီအဲဒါကွက်ကိုဒါကတော့ဟိုကွက်ကိုတီးတန့်ပေါ့နော်လေးလေးတီးတန့်တစ်ခုလေးသုံးမယ်ကိုယ့်ရဲ့ PC မှာပဲဖြစ်เนาะဒါမျိုးလေးပိုင်းကဲဒါဆိုဆရာတို့အကုန်လုံး okay ပြီပါလို့မယ် finish ကိုတွားမယ်ခုနဆရာပြောဆိုအရင်ဆုံးဒီ partition အလုပ်ကိုရွေးပြီးအဲ partition အလုပ်ကိုမှဆရာတို့တစ်ခုချင်းဒီ create လုပ်ပြီးတော့မှ finish ကိုတွားမယ်ဟုတ်ပြီเนาะတခါလေခုနဆရာတန်း finish တွားနှိမ့်လိုက်ပြီးအဆင်မပြေဟုတ်ပြီเนาะဒါဆိုဆရာတို့ပါလေ enter အဲဒါဆိုရင်ဆရာခုနကပြောခဲ့လို့သူက Linux မှာမှတ်တာပေါ့ headers partition တွေဆိုတော့ဘယ်လိုမျိုးသုံးလဲဆိုတော့ SDA နဲ့သုံးတယ် SD1 SD2 เนาะဒါဆိုရင်ဆရာမှာက external 4နဲ့3ပိုင်းရှိတယ် swap တစ်ပိုင်းရှိတယ် okay ဒီ partition တွေကိုတေးကြပြီလားတဲ့ဗျအကုန်လုံးဟိုတေးကြပြီလားတဲ့လုံးမှာပေါ့ okay write to disk ပေါ့မှန်ပြီပေါ့เนาะကိုလို့တာမှန်ပြီဆိုရင်တော့เนาะအဲဒီအချိန်ဒီမှာစပြီးတော့ကျွန်တော် Microsoft Windows တင်လို့စပြီးတော့ဟို copy install လုပ်ပြီးပေါ့အဲ့အချိန်ကတော့ခဏလေးစောက်ပြီပေါ့เนาะဟိုဒီမှာတော့အမြင်ပါတယ်ဆိုဇက်စာပါလိုက်မှာhard disk ကလည်း SSD နဲ့တောင်းနေတာပဲเนาะအဲ့ဒါ RAM လည်းပေးထားဆိုတော့တိတ်မစောက်ပါခဏလေးပဲစောက်ပါเนาะဆရာတို့ဒီမှာဟို installing system เนาะဟို49ရာခိုင်နှုန်းရောက်နေเนาะခဏလေးထပ်ဆောက်ပြီးเนาะဆရာတို့ခုန copy ကူးတဲ့ဟာအဆင့်ပြီးသွားတော့လေသူကဒီမှာဘာလဲဆိုတော့ installing grab boot လုပ်တာဆို Linux ရဲ့ခုနဟို set ပြောဆိုပေါ့เนาะ Linux ရဲ့ boot လုပ်တာပေါ့အဲ့တော့ဒီကောင်မပါရင်လည်းဆရာတို့ OS မတက်ဘူးပေါ့เนาะကဲဒါဆိုဆရာတို့ဒီ grab boot လုပ်တာကို install လုပ်မှလာလို့သူက main နေပြီ main ရော hard disk okay လုပ်မှာပေါ့เนาะဆရာတို့ဟို set ပြောဆိုပေါ့ Microsoft နဲ့ Linux နဲ့နှစ်ခုရှိတယ်ဒီကောင်Linux ကိုဟို Jura တင်နေပေါ့ကွာ Jura တင်တဲ့ခါကျရင် grab boot လောက်တာကိုဒီအချိန်မှာ master တော့ပေးလိုက်တယ်ပေါ့နော်ပေးလိုက်ရင်ဒီကောင်က Linux က master ဖြစ်သွားမှာဟုတ်နော် grab boot လောက်တာတကယ်လို့မင်းက Jura boot တင်တဲ့အချိန်မှာခုနဒီ Linux partition ကိုမကြိုက်တော့ဘူးဆိုပြီးတော့ Linux partition တွေဆိုတော့ခုန mini Windows တွေနဲ့တက်ပြီးတော့ partition တွေအကုန်လုံးဖြတ်လိုက် Microsoft Windows တက်မလာတော့ဟုတ်ပြီနော်အဲ့လိုမတက်လာတော့ဆရာခုနပြောလို့ဘာလို့ရမလဲဆိုတော့ပြန်တက်ချင်တော့ဆရာအရင်ပြသလို Windows boot filter ဆိုတာရှိတယ်ဆရာ YouTube မှာလည်းတင်ထားပြီးတော့ anti boot filter နဲ့ပြန်ပြီးတော့
system refer တခု create လုပ်ပြီးတော့ boot fit တာပြန်လုပ်မှရတော့ပါဘူးနော်ဒါကတော့တခုတည်းတင်နေလဲဒီကောင်ကို master boot record ထားမှာဆိုဆို yes ထားပြီးဒီတခုတည်းပဲရှိတာဟုတ်ပြီနော်အဲ့ဒီမှာ no သွားမထားလိုက်ရနော်ဒါအရေးကြီးရနော်ဒီနေရာ okay ဒါဆိုရင်ဆရာတို့ဒီမှာ entirely manual ကြီးတာဆရာတော့မှာဒီ head disk ပေါ့ကွာ ဒီ head disk ပဲယူလိုက်တော့ဟုတ်ပြီနော် SD ရောဒါဆိုရင်စပြီးတော့သူကဆရာရဲ့ partition တွေကလုံးဝ grab လုပ်တာ install လုပ်ပါokay နော်ဒါဆိုရင်တော့ဆရာတို့ခုနက copy ကူးပြီးတော့အဆင့်ပြီးနောက်ဆုံး final ပေါ့ finish installation နောက်ဆုံးသူ final တစ်ခုပဲအဲ့ဒါလေး finish ပြီးတော့ပြီးပြီနော်ဆရာခုနပြောဆိုဘယ် OS ပဲတင်နေနောက်ဆုံး complete ဖြစ်မှသာ Windows ခွေထုတ်မှာနော်မပြီးရတဲ့ခွေသွားထုတ်လိုက်လို့အဲ့မှာတိုင်ပတ်တော့နော် OS တိုက်ခွေနော်အကုန်လုံးပြီးပြီး reset ကြပြီးပြန်တက်လာပြီး Windows တကယ်တက်ပြီးဆိုမှခွေထုတ်လိုက်ဒါဆိုရင်တော့ Linux တွေကတော့ဒီမှာ finish ပြပြီးတော့ရပြီ finish ပြပြီးတော့ဒါဆိုရင် okay ဘာလို့လဲဆိုခုနအမင်းနဲ့နော် make sure remove the installation media ဟောဒါခုနပြောလို့ Windows ခွေပေါ့ခွေဖြစ်ဖြစ်ခုန ISO file ဖြစ်ဖြစ်ဆရာတို့ကထုတ်လို့ရပြီတဲ့ဟုတ်ပြီနော်ဒါဆိုရင်ဆရာတို့ဒါ continue ပေါ့ဟုတ်ပြီနော်ကဲဒါဆိုရင်ဆရာတို့ဒီမှာသူပြီးသွားပြီလေပြီးသွားတော့ဆရာတို့ဘာလုပ်လိုက်မလဲဆိုတော့ဆရာတို့ဒီမှာလေခွေ ISO file နော် ISO file မရှိတော့အဲ့တော့ဆရာတို့ကဒီမှာဒီကောင်စောင့်နေတော့ဘာလို့ VM reset ချရပါနော်သူပြီးနေပြီပဲအဲ့ဆိုရင် power နဲ့ဘာတော့မလဲ reset ပေါ့နော်ဒါဆိုရင် power ပြန် console ပြန်ကြည့်လိုက်မယ်ဒါဆိုရင် ISO file မတွဲရတော့နော်အဲ့တော့ဒါစပြီးတော့သူရဲ့ OS တက်လာပြီနော်user name အမှ Linux ပေါ့နော်ဒါခုနဆက် user name ပေးတယ်အဲ့လိုမျိုးပဲ Other နဲ့ root နဲ့သွားမှာလားအဲ့လိုမျိုးနော်ဒါဆိုရင်ဆရာတို့မှာ root ဆိုလဲ root ပေါ့ user name root ပဲဆိုတော့ခုနဆက်ပေးတဲ့ဟာပေါ့ဟုတ်ပြီနော်ဒါ admin level ခုနက user level အကောင့်ဟုတ်ပြီနော်အဲ့ဒါဆိုရင်ဆရာတို့ဒါဒီမှာဒါ update တွေပါလုံးမှာလားဆရာတို့ဒီမှာ application ထဲမှာဒါ keyboard ၄ရောက်တွေ okay ဆရာ United States ပဲခဏယူလာတယ်နော်ဒီမှာ application ထဲမှာဆရာတို့ခုနအဲ့မှာ Parrot နဲ့ပတ်သက်တာဟာဒါ security ရာတွေပေါ့နော် web တွေခုန exploration tool တွေနော် password adapt တွေ wallet testing တွေဒါခုန server ပေါ့နော်ဒါခုန security တွေ attacking တွေ reverse engineering တွေဒါတွေပေါ့နော်အများကြီးပေါ့ဒါတက်ဟိုအရင်တည်းကလည်းဒါ black trade kali တို့မှလည်းရှိပြီဒါကတော့ platform တစ်ခုပေါ့နော်ဟို Linux OS တိုက်ခုပေါ့နော် Parrot ဆိုပြီးတော့ထွက်လာဆရာတို့ခုန home edition လောက်ပဲတင်မယ်ဆိုတော့ဒါတွေအသေးစိတ်မပေါအောင်ပေါ့ security မှာတွေပေါ့ဒါဆိုရင်မင်း update လုပ်မှာလားမလုပ်တော့ဒီမှာတို့ဟို browser ဆိုလဲ fast ဆိုပါပြီးသားဟုတ်နော်ဘာလို့ဒါဆိုရင်ဆရာတို့မှာ terminal ပေါ့ခေါ်လိုက်နော်မှာသူ command type တွေရတဲ့ဒါ IP ကြည့်တာပေါ့ဒါဆိုဆရာမှာ IP တော့ကြာနေကြနော်သူကို terminal တွေလည်းဟိုကြည့်ကောင်းပါနော် terminal ရဲ့ design တစ်မျိုးနော်ကဲဒါဆိုရင်တော့ဆရာတို့ဒါ Linux OS type တစ်ခုဖြစ်တယ်နော်ဟိုဆရာတို့ Parrot OS ကိုဆက်တင်ပြလာတယ်ပေါ့နော် security OS ဒါပေမဲ့ခုနပြောလို့ဆရာတို့ဟိုဘယ် operating system ပဲ Linux တင်တယ်ပေါ့နော်သဘောတရားအခုဆရာပြောတဲ့သဘောတရားတင်ကောင်းကောင်းတင်လို့တက်ပါဟုတ်ပြီနော် okay ဒါဆိုရင် tutorial လေးကိုဒီနားပဲနားမယ်နော်